ေးဇူးတော်ရှင်အေကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့၌ဟောကြားဆုံးမတော်မူအပ်သောရှားမီးခြင်းမလွဲရန်တရားတော်တဲ့ပူတဲ့ခန္ဓာကြီးရတာနောက်ဘဝလူကြီးရပါလေနတ်ကြီးရပါလေလူချမ်းသာနတ်ချမ်းသာပြမချမ်းသာဖြစ်ရပါလေဆိုတော့ခမည်းတော်လည်းချမ်းသာရီတလုံးနောက်ကိုသာဗရဏာခါပိတ္တကာလနေတယ်နောက်ပြေကနောက်ခံတာဒီဒုက္ခသစ္စာတော့မသိဘူးမသိပါဘူးမသိတော့မိမိတို့ပေကံလူကံတဲ့ဒါနသီလကုသိုလ်စေတနာတွေကြောင့်ယခုအိုစေကနာမှာပဲပရိသေအမိဘောင်းဘောင်းတွေကထွက်လာတဲ့ကယခုတရားဓမ္မတွေအိုးနေတယ်ဆိုတာလူရင်းသိပါတယ်ဒီနေ့ဆရာမအိုလားအဲ့ဒီအိုရှိရတဲ့တရားဓမ္မတွေကပေကံလူကံပေကာလာနောက်လူပြရပါလေနတ်ပြရပါလေဇမားပြရပါလေဆိုတော့လူ့ဘုံတော့ဦးဇမားအိုဟာပြန်ပြီးဆူတောင်းလိုက်တယ်နဲ့သူတဲ့ဘုရားလည်းအိုရနာရသိအောင်ပါဘူးဒါပြန်ရယခုအိုတော့လူတဲ့ဌာနကြီးအိုပြန်ရမယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မကြီးရှံမီးရင်လွဲလို့ပဲဘယ်နဲ့ဆိုပါရှံမီးရင်လွဲပါဗျာဩတော့ကြောင့်ဆရာဘုန်းကြီးသတိပေးတာဒီပါပါလေမလဲလို့မေးတဲ့အခါကျတော့အရေးကြီးတဲ့ရှင်မင်းရှင်မလွဲပါစေနဲ့ဆိုတာကိုသတိထားပါမှန်ပါဗျာ။တော့အနာရှိတဲ့အခါကျမှနာကင်းဒီဘဝဘာနာတွေမကင်းတော့နောက်ဘဝကျလို့ရှင်ဖြင့်အနာကင်းအောင်လို့သူလိုက်တော့ခန္ဓာရှိရင်အနာမကင်းပါဘူး။မှန်ပါဗျာ။ဒါဖြင့်ဒီဘဝအနာရှိဆုံးကနာကင်းခြင်းလို့နောက်ဘဝနာကင်းခြင်းလို့သူကဲတော့အနာရှိရနဲ့အနာခန္ဓာလျှောက်ရှားတာပဲ။မှန်ပါဗျာ။မှန်ဘူးလား။မှန်ပါဗျာ။စင်္ကြပါစင်္ကြပါဒကာဓမ္မတို့လည်းရှံမီးခြင်းလွဲလို့ဆိုဒကာကျွတ်မှားသေးတယ်မှန်ပါဘူးယခုကန္နာကြီးဒီကားလို့ရှင်မီးကြီးလက်ခမလွဲသေးရမယ်ဆိုတာလူတိုင်းသိပြီးသားဖြစ်ပါတယ်မှန်ပါဘူးဒီသေးကန္နာကြီးနဲ့ပဲအဲဒီကန္ဒီမှာနောက်ဘဝရအောင်လူနာကန္နာဗြမကန္နာရအောင်ဆိုပြီးကြတာလူကြတဲ့ညပေးကြခန်းကြပြန်ပြီးဆိုတော့နောက်လာမယ့်ကန္နာကလည်းသေဦးမှာပဲမှန်ပါဘူးမသေးဘူးလားဒါစဉ်းစားလိုက်တော့ဩရှံမီးခြင်းလွယ်လိုက်တဲ့ဖြစ်ခြင်းအသေးရှိရနေအသေးရှားနေပြန်ပြီမှန်ပါဗျာဒါကသက်လွယ်မလွယ်စဉ်းစားအဲ့ဒါလေးမရှာကြပါနဲ့ဆိုတဲ့ဥစ္စာသတိပေးတယ်မှန်ပါဗျာယခုလူရကံကပေးတဲ့ကံတရားကလည်းရှင်ဖြင့်အဝလို့အနာလို့အသေးလို့ကိုအလိုရှိလို့လူပါတဲ့တံပါတဲ့ပေးပါတဲ့ကံပါတဲ့ဆိုတော့ရှင်းလာရကံဖြစ်တဲ့အိုမှုနာမှုဒုက္ခသစ္စာကြီးသိပြီးတဲ့ကာလမှာသူသောကြောင့်အိုးအနာလွတ်တဲ့သစ္စာဉာဏ်နဲ့သူသောကြောင့်ဝါဝိပဿနာဉာဏ်နဲ့သူတံပေကံသောကြောင့်အိုးလွတ်အနာလွတ်အသေးလွတ်ဖြစ်တဲ့နိဗ္ဗာန်ရပါတယ်မှန်ပါပါဒီလိုဆိုတော့အိုးရှိရနဲ့အိုးလွတ်ရရှာလားမှန်ပါပါအနာရှိရနဲ့အသေးရှိရနဲ့အသေးလွတ်ရရှာတာဆိုတာရင်းနေဒါဖြင့်ဘိဓုရကဓမ္မတွေကိုမျိုးလုံးကျယ်ကျယ်နဲ့ပြည့်စုံသုံးမှာဘုရားသခင်ကိုရမေကြီးကဟောတော့ကြောင့်ရှားမီးခြင်းမလွဲပါစေနဲ့လို့ဆရာဘုန်းကြီးသတိပေးတာလေရှားမီးတတ်ကြပါလားမှန်ပါပါဘုရားဗာလေးလူလူဗာလေးတန်တော်ဗာလေးကံကံအိုးအနာသိလို့ရကိုသာရောက်ချင်လို့လူတန်းပေးကံပါ၏မှန်ပါပါဘုရားဆိုတော့အိုးအနာသူသိလို့လွတ်ချင်မနဘာဩနာသူသိတာကသစ္စာဉာဏ်အဲ့ဒီသစ္စာဉာဏ်နဲ့လူလိုက်တန်းလိုက်ပဲလိုက်ကမ်းလိုက်ပြီးသုံးမဖြစ်အဝနာလွတ်ရဖြစ်တဲ့ဝိဝတ္တဒါနနိဗ္ဗာန်ကိုသာကျေးဇူးပြုတဲ့ဒါနသီလတွေမဖြစ်ပေဘူးရှင်းရှင်းပါဘုရားအဲ့တော့ရှားမီးခြင်းမလွဲပါစေနဲ့ဆိုတဲ့ဥစ္စာတကကျွေးတို့ကုလဘူးတို့သတိပေးတယ်မနဘာမေးတယ်မသိပါဘူးအဲ့ဒါဆိုင်ရဆိုင်ရတကယ်ဓမ္မလေမင်းတို့ဒီကားလို့ဆိုရခြင်းရှာမင်းရင်လွဲတဲ့အလုပ်ကိုမလုပ်ပါနဲ့ကွာရှာမင်းရင်မှန်တဲ့အလုပ်ကိုလုပ်ပါဆိုတာကိုလေမသိသေးတဲ့ပုဂ္ဂိုလ်များသိနာလည်းမှုရှိအောင်ချက်တို့ကုညီရလိမ့်မယ်အပိယရလိမ့်မယ်ဆိုတဲ့ဝတ္တရားဟာကသိပြီးသားပုဂ္ဂိုလ်များပေါ်၌ရှိပါတယ်မှန်ပါပါကုညီကြရတယ်နော်အသေးသေးနဲ့သေချာနေတာမြင်လို့ရှိရင်မင်းဟာမတော်ဘူးကွာမှန်ပါပါပြောရကြဘူးပြောရပါပါနာရှိနဲ့နာချာနေရောမှန်ပါပါမတော်ဘူးလို့ပြောရပါတယ်အ
အသေးသေးနဲ့သေချာနေတယ်ဒါပြောလိုက်တဲ့တရားဒီကိုကသစ္စာသိထားတော့သူတို့ကသစ္စာမသိသေးလို့ရှားနေတာကိုသစ္စာညာပေးလိုက်ပြီဆိုမှဖြင့်ဝိပဿနာအုပ်ချုပ်တဲ့ဒါနသီလဖြစ်သွားမှန်ပါပါအဲ့ဒါကြောင့်ကိုလို့လေဒီတိုင်းပဲပြင်ဆင်ပြီးလုပ်ကြပါလားမှန်ပါပါသူတော်လို့လည်းပြင်ဆင်လို့ရမယ်ပုဂ္ဂိုလ်ဖြစ်ပါမူကပြင်ဆင်ပေးကြပါလို့သတိပေးလိုက်မှန်ပါပါမလို့နေမတန်းနဲ့မပေးနဲ့မကန်းနဲ့လို့ဟောတာမဟုတ်ဘူးမှန်ပါပါရှားမင်းချင်းတဲ့ပါစေဆိုတဲ့စိတ်ထားနဲ့ဘုရားဟောတော်မူတယ်မှန်ပါပါရှင်းရရှင်းပါပါအဲ့တော့ဘုရားရှင်ကိုရမေကြီးကကွာတဲ့လူတွေဟာအဝိဇ္ဇာတွေဟူသောမှောင်ကြီးကြပြီဒီကာလအလင်းမရကြပြီသုံးမှဖြင့်တောင်းညရာတောင်းဖြစ်ခြင်းတို့ဖြစ်ရောက်ခြင်းတို့ရောက်ပြီဒီကာလနေပါအမှန်တရားရှာကောင်းပါလေမှန်ပါဗျာကောင်းမှန်ပါဗျာဒါကြောင့်ဒီနေ့ဒီဘုရားခင်ဂရုမြတ်ကြီးကလည်းသိခြင်းမှဖြင့်ကွာတဲ့ဒီဘုရားသိကြမှာပုဂ္ဂိုလ်ကြီးစုနေတဲ့ဖြဲပါဘယ်စဉ်ဒီအကောင်းဆုံးဆုံးဆိုလို့ရှိရင်တရားဓမ္မတွေကျင်းကျင်းလေးမှတ်ထားကြပါဘုရားလက်ရှိခန္ဓာကိုမသာယာလက်မဲ့ခန္ဓာကိုမတောင့်တာဒီစဉ်ဒီအကောင်းဆုံးပဲလို့ဆုံးဖြတ်ကြပါဘုရားလက်ရှိခန္ဓာကိုမကင်တွဲလက်မဲ့ခန္ဓာဆိုတဲ့အနာဂတ်ဘဝမတောင့်တာဒီစဉ်ဒီအကောင်းဆုံးပဲဘယ်စဉ်ဒီအကောင်းဆုံးပါလဲမတောင်းရတယ်လို့အကောင်းဆုံးလို့ပဲ။ဒါညာနဲ့မှနတ်ထောင်လို့ဖြစ်ကြပါလေ။ဒကာဓမ္မတို့ဘာနဲ့မှနတ်ထောင်လို့ဖြစ်။ညာနဲ့နတ်ထောင်မှဖြစ်တယ်ဆိုတာပေါ်လာကြ။ကျမ်းပြီးတစ်ခေါက်ဘုရားလူရှိတာလေးပြောစမ်းပါဘယ်စီဒီအကောင်းဆုံးပါလိမ့်။အကောင်းဆုံးပဲ။တကယ်ကျွဲရိုးစွာမှတ်ရတယ်လက်ရှိခန္ဓာပါပါလေမခင်ကျွဲဖို့ပဲမျက်မှခန္ဓာကိုအဲမတော့တာရပါအောင်မလားရပါအဲ့ဒီကဲလို့တဲ့ဒီဒုက္ခစွန့်ဒီဟိုဒုက္ခမိုက်သိနည်းရအကောင်းဆုံးပဲဒီဒုက္ခကဆိုတာကဓမ္မတွေမိမိခန္ဓာကိုယ်ကြီးအိုဘေးဒုက္ခကြီးကလည်းရှိနာဘေးဒုက္ခကြီးကောသေဘေးဒုက္ခလည်းတွေ့ရအောင်မတွေ့ရဘူး။အဲ့တော့ဒီဒုက္ခပင်နောက်ပြိတ္တိနေမှုဆိုတော့အနာဂတ်ဘဝကိုရလာမယ်ဆိုဖြင့်အဲဒီဒုက္ခပင်ဟိုဒုက္ခရတာပဲ။မှန်ပါဗျာ။ဒီရှင်းရပြီ။ဟုတ်တယ်ဗျာ။ဒါကကျွေးနေတာဒါကစိတ်တို့အမှန်အယုံဆိုးတဲ့ပုဂ္ဂိုလ်ကိုရတာ။မှန်ပါဗျာ။မဆိုးလိုက်ရဘူး။ဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေဒီကားလို့ရှင်းရှင်းလက်ရှိခန္ဓာကိုမနှစ်တယ်မတွေ့တာပဲနဲ့လက်မဲ့ခန္ဓာမတော့တာပဲနဲ့သိနေရကောင်းဆုံးမှန်ပါဗျာလက်ရှိခန္ဓာလက်မဲ့ခန္ဓာလက်မဲ့ခန္ဓာဆိုတော့အနာဂတ်ခန္ဓာပေါ့ဗျာအဲ့ဒါမတော့တာပဲနဲ့သိနေရဖြင့်တရားဓမ္မတို့ဘုရားရှိန်မွန်ဆုံးဘုရားအကြိုက်ဆုံးမှန်ပါဗျာသဘောကျလက်ရှိခန္ဓာလက်မဲ့ခန္ဓာအဲလက်ရှိခန္ဓာမခင်တွယ်လက်မဲ့ခန္ဓာမတောင့်တာပဲနဲ့သိနည်းအားဖြင့်ဘုန်းကြီးတို့တရားဓမ္မတွေဘုရားအကြိုက်ဆုံးဘုရားရှင်မွန်ဆုံးအမှန်တန်ကောင်းတဲ့သိနည်းပဲဆိုပြီးဒီသိနည်းကိုမမေ့ပါနဲ့သဘောပါကြကောင်းပြီဒါဖြင့်တင့်နံပါတ်ကလက်ရှိခန္ဓာမခင်တွယ်နဲ့နံပါတ်ကလက်ရှိခန္ဓာလက်မဲ့ခန္ဓာမတောင့်တာဒီသိနည်းပါတယ်ဗျာကောင်းဆုံးပဲဆိုရအာလုံးတရားတော်ကလုံးကဖွင့်လိုက်ကြပါ။အဲတရားတော်ကညတရားတော်ကညဒါကိုကလည်းလုံတော့ဒကာဓမ္မတွေပြောပြရအောင်။ငုတ်တို့ကလည်းတော့မှာပရမိတ်ရန်ကရှင်သာရိပုတ္တရာမေးရှင်သာရိပုတ္တရာတတိယတော့တရားနဲ့တိုးတိုးနဲ့မိမိကိုရကြပါလေ။တို့တို့နဲ့မိတဲ့တရားကိုပဲတပည့်တော်နားကျင်ပါလေရှိရှိပြောနေလို့ရှိရင်နားချုပ်နေလိမ့်မယ်တို့တို့နဲ့မိတဲ့တရားပြောစမ်းပါဆိုတော့တခါကြီးတဲ့တို့တို့နဲ့မိတဲ့တရားမှလည်းတပည့်တော်မေးကြတာကဘုရားကပရိပတ်ကဆက်လာ
ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောစမ်းပါ။ဗာမေးပါလေ။ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောစမ်းပါလို့ပရိယံကမေးတဲ့အခါကျတော့ရှင်သာရိပုတ္တရာကဖြေလိုက်တယ်လို့သံဃာသစ်တို့ဥပါဝံတို့မှတ်ပါရဲ့။နောင်တဘံပရိသေနေရရင်ဒုက္ခกว่า။နောင်တဘံပရိသေမနေရရင်အဲ့ဒါမှတ်ထားกว่า။ဆိုတော့ဒုက္ခနဲ့ဒုက္ခတရားတော်မတွေရှင်းရှင်းကွဲပါလား။နောင်တဘံပရိသေနေရရင်နောင်တဘံပရိသေမနေရရင်ဩဒါဒုက္ခနဲ့ဒုက္ခဒါပဲကွာတဲ့ဒုစရငါကျေလေးပြောပါအောင်ကပမတ်ရာသေးချမှတ်စမ်းပါအောင်ဆိုတော့နောင်တဘံပရိသေနေရတဲ့ဒုက္ခကွာတဲ့ပရိသေနေမှုရှိတော့အုံမှုရှိတယ်အုံမှုနဲ့ကျုံနေတော့ကဟိုကမျက်ဆောင်ဆိုဒီကမျက်ဆောင်ဆိုအမုန်းခံရတာလေမနေနိုင်ဘူးသူပြောတာကမုန်းမခံရဘူးလားအမှန်တကယ်ကြောက်ရောင်းဝယ်ဆွန်းနေဘေးကပုဂ္ဂိုလ်ရောင်းဝယ်မဆွန်းလို့ရှိရင်ဖြင့်အမျက်ဆောင်တို့ခံရတာအဲဒီကဲဆိုရင်ငါကျမ်းမာနေတယ်အဲဒီကဲအိန္ဒိယကမကျမ်းမာဘူးသူ့အကြီးစားကျမ်းမာရတဲ့တို့ဖြစ်မကျမ်းမာဘူးဆိုတော့သူတို့တော့ထက်ခံရတယ်ပြီးတော့ဘယ်လိုလဲဒါလည်းမဟုတ်ဘူးတဲ့သူတို့အမြဲဆုံးတို့ခံရတယ်ခံရတဲ့ဖြစ်ရင်လည်းမကသေးပါဘူးတဲ့ကျင်ချင်းကျင်ငယ်ဆုံးရတဲ့ဒုက္ခတွေလည်းဘိုးလားဘူးပါဗျာခံရရတယ်ဗျာသိဉ္ဇဉ်လည်းဆုံးရတဲ့ဒုက္ခရှင်နေတို့ရင်ဘူပန်တဲ့ဒုက္ခမင်းတို့ရာဇာတို့ဤမပေးခြင်းပေးခြင်းဟာနဲ့ပေးနေရတဲ့ဒုက္ခတွေကိုဟုတ်လားဟုတ်ပါဘူးဗျာယောဂဥပါဒံကလေးဒုက္ခတွေကိုဟုတ်လားအင်းဒါနောင်တဘံပရိသေတွေနေရခြင်းကြောင့်ဒုက္ခဖြစ်တာလေသဘောကျဒါကမကလေးပါဘူးကအမေမအဖေမနဲ့တွေ့လို့ဒိဋ္ဌိတွေသင်လို့လိုက်လို့အပယ်ရောက်ရတဲ့ဒုက္ခကိုမရှိလေဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေရှင်းသာရိပုတ္တရာကိုပရိပိုက်ကမေးလို့ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောကြမှာဟုဆိုတော့နောင်တဘံပရိသေနေရရင်ပါတယ်လို့ပရိသေမနေရရင်ဘုရားမြတ်ဆောင်တို့ဘုရားချင်းချင်းငယ်ဆွရတဲ့အလုပ်တွေဘယ်မင်းဆိုရဇာနဲ့ဆက်တွေ့ပြီးကာရာပေါင်းခံရရှင်းချောက်ခံရဆိုတာတွေရှိသေးရဲ့ဒါဖြင့်ကဓမ္မတို့ဘုရားခင်ကုလမေကြီးခွနဲ့ငါပြောတဲ့ချက်နဲ့ရှင်သာရိပုတ္တရာကပြောလိုက်တဲ့ထောက်ခံချက်နဲ့တပါးလည်းနေပါတော့လေမနေသေးဘူးလားဘုရားကတော့ဤကံကမခင်တွင်နောက်ကံကမတော့တာကောင်းဆုံးသိခြင်းกว่าအဲ့ဒီစကားနဲ့ရှင်သာရိပုတ္တရာကိုပြမိုက်ကမေးလို့ဒုက္ခနဲ့ဒုက္ခရှင်းရှင်းလေးပြောစမ်းပါဘုရားဆိုတော့နောင်တဘံပရိသေနေရရင်ပါတယ်ဘုရားပရိသေမနေရရင်ဘာသူးသေးဘုရားဩော်ဒါဖြင့်ကဲပြောရင်ရှင်သာရိပုတ္တရာနဲ့ဘုရားနဲ့တရားနဲ့တသက်သေးဆိုတာသိကြပါလားသိပါပါဘုရားဘုရားလည်းလုံးလုံးကုန်ပြီတဲ့သဗ္ဗညုဒီကလည်းဘုရားအောက်မှာတယောက်သာရှိတဲ့ဣသရေယပညာရဲ့ကြီးဆိုရင်ရအဲ့ဒါတွေသိကြစဉ်းစားတော့မှဘဝစုတောင်းတဲ့ပုဂ္ဂိုလ်များကြီးအယုတ်ဆိုးကြီးတန်တာဖြင့်တခါကျွယ်ပေါ်သွားဘုရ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 ားအဲ့ဒါကြောင့်ဝိဝိရှောင်ကြသံပါဆိုတာတရားဓမ္မတွေသိပြလိုက်တယ်ပါပါဗျာ။ကြာမင်းချင်းမလွဲပါစေနဲ့ဆိုတာရောကဲဒါဖြင့်ဒီနေ့ရှင်းပိုင်းမှာပဲတဲ့တရားဓမ္မတွေစကားသုံးမျိုးကိုရှင်းအောင်ပြောလိုက်ပါပါဗျာ။ကြာမင်းချင်းမလွဲဘူးပါပါဗျာ။သဘောကျပါပါဗျာ။အသေးတတ်မှုပါပါဗျာ။ဒုက္ခနဲ့ဒုက္ခရှင်းမှုပါပါဗျာ။ဘယ်တခုနားလဲတော့ပါ့။သုံးခုနားလဲနော်။ကဲဒါဖြင့်ဤကန္တာကိုဘုရားရှင်ဂုရုမေကြီးကဟောလိုက်ဤကန္တာမသာယာနောက်ခန္ဓာမတောင့်တရင်သိခြင်းကောင်းဆုံးဘုရားရှင်ဂုရုမေကြီးကဗါတဲ့ဤကန္တာမခင်တွယ်မှနောက်ခန္ဓာမတောင့်တမှာဒါဖြင့်ဤကန္တာမခင်တွယ်မှုဆိုတာကဝိပဿနာညာမပါဘဲနဲ့တော့ဖြင့်ဤသူမဆိုပဲကျင်းနေပါလေဝိပဿနာဉာဏ်ပါရင်တော့ဤခန္ဓာကျင်းပါမယ်ဘယ်ဒါကြောင့်ဝိပဿနာဉာဏ်ကျင်းခဲ့တော့လေဒကာဓမ္မတို့နောက်ခန္ဓာတောင့်တာလေနော်ဒါကြောင့်ဝိပဿနာလုပ်သည်ဒကာဓမ္မတို့နိဗ္ဗာန်ကိုထုတ်ချောက်ရောက်စေနိုင်တဲ့မဂ္ဂင်အလုပ်ဖြစ်လေသောကြောင့်ဧကယနောယံဝိကွေမေကောသတ္တနာဝိတုဒ္ဓိယသတ္တဝါကိုစင်ကြယ်သောမယ်လေနောက်ဘဝသတ္တာတွေသတ္တဝါတွေမလာဘူးဘတ်တော်မှမရှိဘဲနဲ့ဒုက္ခပရိဒီဝဒုက္ခဒေါမနသာလာနိုင်သေးရဲ့
နိဗ္ဗာန်နာသတိကရဏဓာရရနိဗ္ဗာန်ဟောမျက်မှောက်ပြုဘူးလားပြုပါဘူးဒါပြန်ဥပဒနာမင်းညာနဲ့လက်ရှိခန္ဓာကိုမခင်တွယ်အောင်ဆိုတဲ့ဥစ္စာခန္ဓာကြည့်တတ်မှာမခင်တွယ်ဆိုတာလာတော့မယ်မှန်ပါဘူးခန္ဓာကိုမကြည့်တတ်လို့ရှင်းရင်ခင်တွယ်ဆိုတာလာမှာဆိုရင်ရတဲ့တွဲဥပဒနာပြရတယ်မယ်မှန်ပါဘူးဥပဒနာမပြရဘူးပြပါဘူးဒါရင်ဒီကဓမ္မတော့ဥပဒနာပြကြပါစို့ဒီစကားတကားတက်ဘယ်ကလာတယ်ဆိုတာသိပြီနော်ဘုရားကလက်ရှိခန္ဓာမခင်တွယ်မှလာရတဲ့ခန္ဓာမတော့နိုင်ပါဘူးအဲဒါလက်ရှိခန္ဓာကိုမှအကျိုးအကြောင်းကိုကောင်းကောင်းမသိတဲ့ပုဂ္ဂိုလ်ကခင်တွယ်မှာပဲခင်တွယ်နဲ့လက်ရှိခန္ဓာခင်တွယ်လို့ရှိရင်ဖြင့်နောက်ခန္ဓာလည်းသူတောင်းလာတော့မှာပဲမတော့နိုင်ပါဘူးလားအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလက်ရှိခန္ဓာမခင်တွင်နေနေသည်ဆိုတာကဝိပဿနာဉာဏ်နဲ့ခန္ဓာကိုကြည့်တတ်မှဒကာရွယ်ဥလဟုကြိုက်မလို့မှန်ပါဗျာ။ရေမရှိဘူးလား။မှန်ပါဗျာ။ဒါရင်ဒါဖြင့်လက်ရှိခန္ဓာကြည့်နေနေသည်ကိုပြကြပါစို့။မှန်ပါဗျာ။လက်ရှိခန္ဓာကြည့်နေနေသည်ဆိုတာကအခုတရားနာနေကြတာယောက်ျားရေလားမိန်းမရေလားခန္ဓာ၅ပါးရေလားဆိုတာကဲခတ်လိုက်တာပေါ့။မှန်ပါဗျာ။အဲပြောရတာရင်ယောက်ျားနဲ့မိန်းမပဲပါတာလေအရှိကတော့ဖြင့်ခန္ဓာ၅ပါးပဲရှိအရှိကအရှိကခန္ဓာ၅ပါးပဲရှိပြီးကြတာနေတော့ဘုန်းကြီးတို့ဒကာဓမ္မတွေနိုင်တဲ့ခန္ဓာဆိုတာဒီကားလို့ဖြင့်တခြားကြောင့်ခန္ဓာမဟုတ်ပါဘူးခန္ဓာဆိုတာကုမြစားဖို့ဝါဖို့ပေါ်လာတာခန္ဓာလို့ခေါ်ပါတယ်ကုမြစားဖို့ဝါဖို့ပေါ်လာတာသာသီဆရာမပါခင်ဗျားတို့ကလူကံကနတ်ကံကပြမခန္ဓာတွေအသာချိတ်ဆိုင်တယ်ခန္ဓာဤပင်ကိုယ်တော်ကိုရောရောကြီးပေါင်းစဉ်းစားလိုက်တဲ့အခါကျတော့ခန္ဓာဆိုတာသူများစားဖို့ဝါဖို့ပေါ်လာတာခန္ဓာလို့ခေါ်ရင်ခန္ဓာဆိုတာဘာပါလိမ့်ငါးစုတောင်းတော့လူစားဖို့ဖြစ်တာပါခန္ဓာနွားစုတောင်းရံလားအဲသို့စုပဲစုကျက်စုတောင်းရံတော့အဲဒီလိုပဲတဲ့ဒီဒကာဓမ္မတွေခန္ဓာစုတောင်းတာဒီသရမရဏတွေစားဖို့ဝါဖို့ကိုစုတောင်းပေးတယ်ရေးမိလားသိပါပါဘယ်လိုလို့ဤစားဖို့ဝါဖို့စုတောင်းပေးတာပါလဲဒီမရဏတွေစားဖို့ဝါဖို့ရအလုပ်ကိုချက်တော့ခန္ဓာဖြစ်နေစုတောင်းပေးဒါဖြင့်ရုပ်ခန္ဓာကြောင့်တဲ့ပုဂ္ဂိုလ်ဒီကိုယ်ကျိုးလားသူများအကျိုးအတွက်လုပ်ပင်ကြွယ်တဲ့လူမိုင်းမှာလုပ်မှာပေါ့ဗျာလူလိမ်မှာရဲ့ကိုယ်ကျိုးကိုလုပ်ယူမှာပေါ့သဘောရှင်းကြလားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီခန္ဓာကြောင့်ကောင်းကောင်းသိခန္ဓာဆိုတာဒီကားလို့ရှင်ပေါ်လာရင်ဘယ်သူစားဖို့ဝါဖို့ပါလဲဒီမရဏတွေစားဖို့ဝါဖို့ပေါ်လာတာဆိုတာသိကြကြ။ဩဒါဖြင့်လူကံကဖြစ်ရပါလေ။ဒီမရဏတွေစားဖို့ဝါဖို့ဖြစ်နေခန္ဓာပြရပါလို့ဒီလိမ့်ပဲပြခုလား။နတ်ခန္ဓာရပါလို့ဤဆိုရင်တော့ဒီမရဏတွေစားဖို့ဝါဖို့ဖြစ်နေခန္ဓာပြရပါလို့ဤအမလေးတောင်းမောင်းမတောင်းမောင်းစဉ်းစားတော့တကယ်ကြညာဘာနဲ့ပုဂ္ဂိုလ်တွေမရှိပါအဲ့ဒါစဉ်းစားဖို့ချိန်ရောက်လားမှန်ပါဗျာအင်းနောက်ဘဝလှူချမ်းသာနိုင်ချမ်းသာပြမချမ်းသာဖြစ်ရပါလိမ့်ဆိုခန္ဓာပြရပါလိမ့်လို့လို့ရတယ်မှန်ပါဗျာဇေဝနာရိသောဘဝဘဖြစ်နေခန္ဓာပြရပါလိမ့်ဆိုတော့ကောင်းသေးရဲ့မှန်ပါဗျာဒါလို့ယူတော့လဲတကယ်ကြွေသစ္စာဉာဏ်မရှိရင်ယူမပြောက်ဘူးတော့မှန်ပါဗျာသစ္စာဉာဏ်မရှိရင်ယူမပြောက်ဘူးဆိုတာသိကြဗလားဟာဆရာတော်သမားတော်နဲ့တွေ့လို့မှဒီကိလေသာယူအဝိဇ္ဇာယူတဏှာယူမပြောက်သေးလို့ရှင်ဖြင့်ပျောက်เสียအကြောင်းဒကာကျေမမြင်တော့မမြင်ပါဘူးဗျာသမဏသောအောင်လို့ဒီဥစ္စာကန့်ွက်ပါတယ်မမြင်ပါဘူးဗျာသမဏသောအောင်လို့ကန့်ွက်တယ်ဆိုတော့ရှင်းနေကြရှင်းနေပါဗျာဒါဖြင့်ဘယ်ခန္ဓာဖြစ်ဖြစ်ဇာမရဏတို့ဇာဘဝါဘဖြစ်ပြီးခန္ဓာပြရပါလို့ဤသိရပါလို့ဤဆိုတဲ့အဓိပ္ပာယ်ရောက်မရောက်ရောက်ပါဘူးဗျာတနည်းအားဖြင့်လူပြေလာဖြစ်တဲ့အခါခန္ဓာပြေရပါလေဆူတောင်းလို့ရှင်တယ်မြေကြီးနဲ့မြုပ်လိုက်တော့မြေကြီးကဒီခန္ဓာအတွက်တိုးမလားတိုးပါဘူးဒါဖြင့်ခန္ဓာလူပြေလူခန္ဓာပြေရပါလေဆိုမြေကြီးကြီးပွားရေးပြေရပါလေကိုကြီးပွားတာပါရဲ့မှန်ပါဗျာ
ပေါ်ကြဘုရူကြီးဘွားပါလေအမလေးလူကျမ်းလာတယ်နေရေးကြီးဘွားသွားပြီတခါကျွေးကြီးလူကျမ်းလာဟုတ်ပါရဲ့ဟုတ်ပါဘူးကြီးဘွားတော့ဘုရူကြီးဘွားလေနေရေးကြီးဘွားတော့ဒကာဓမ္မနေကြီးကကျွတ်တော့တော့လဲပြန်ပြီးတခါကဗာမျိုးလုပ်သေးသရုံးလို့ပြီးတော့ဘာမှလုပ်ဖို့မရဒါကြောင့်မသိမှုတွေကုန်ရှောင်ပြီးဒီကရသိမှုတွေကုန်ဆောင်ပါမသိမှုဆိုတာဝိညာသိမှုဆိုတာဝိညာဒါပြန်ကရမလို့ခန္ဓာအကြောင်းကိုမသိဘဲနဲ့နောက်ခန္ဓာမခင်းတွဲပါနဲ့မတောင့်တာပါနဲ့ဆိုရရပါဒါပြန်လက်ရှိခန္ဓာကြီးကြည့်ကြပါလို့လက်ရှိခန္ဓာကြီးကြည့်ကြပါလို့ဆိုတော့ဥပဒနာဉာဏ်စတော်မယ်ဒီကရမလို့လက်ရှိခန္ဓာကြီးဆိုတာဥပါဒနာဉာဏ်စတာလို့မှတ်လိုက်ပါ။ဒါရင်ဟိုတရားဝေဒမှာအားလုံးပဲတရားနာကြတရားနာကြတဲ့အခါကျတော့ဒီခန္ဓာကြီးကတရားတော်နာနေတာပဲတဲ့ဘုန်းကြီးပဲလက်ပြီးတရားနာနေတာပဲ။ဘုန်းကြီးကရာသလိုလိုဒီနေရာရံသလိုလိုဒီအားကောင်းကရာသလိုလိုဒီချောင်းကဆိုးကျင်သလိုလိုဒီဒီရာဘုဒီနေမှုမှာဟိုနေမှုကြောင်းမြင်တာတွေကတော့ခဏခဏမလာဘူး။ဩတာတွေကဘာပါလိမ့်မလို့လို့မေးတော့ဖောက်ပြန်ပြည့်စင်းနေတာ။ရတာလည်းဘာပါလိမ့်။အင်းဒုက္ခသစ္စာပဲ။ဖောက်ပြန်ပြည့်စင်းတာဘာသစ္စာ။အင်းလေကောင်းလေးကရာပြီ၆ဆုတယ်ဘာပါလိမ့်။ဖောက်ပြန်ပြည့်စင်းတာဘာသစ္စာ။ကျွေးရင်ကြောင်းကျင်လာပါသစ္စာ။ဟောနာတော့ကျင်တော့ကြိုက်တော့ခဲတော့အိုက်တော့လို့ကြောင်းကျင်တယ်ရွှေ့ကျင်တယ်။မိနေရတယ်ဒုတော့နေရတယ်ဝိုးနေရတယ်ဆိုတာပင်ကိုယ်ရိယာဘုံမှာတပါးကြောင်းလွဲပြီးဒီကာလနေရတာဟာပင်ကိုယ်ရိယာဘုံမှာဖောက်ပြန်ပြစီပြီးဒီကာလလာလို့ကြောင်းလွဲကြရတာဆိုရင်လွဲပါ။ဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးဟာအဝတ်တွေချုံအစားတွေတွေးရေတွေချိုးဆေးတွေကူပြီးလာခဲ့များတော့လေမပြောင်းလို့ပဲမဖောက်ပြန်ပဲနဲ့တရားတော်ကိုယ်ဆုံးကြရလားဆုံးပါဘူးအင်းသူကမဆုံးဘူးနော်ဖောက်ပြန်ပြည့်စင်မှုရဆဲနေသေးလားဖောက်ပြန်ပြည့်စင်မှုရဆဲနေမှုမရှိတာဘာသစ္စာအဲ့ဒီလိုခန္ဓာကိုယ်တော်မှာရလာတဲ့ဒုက္ခသစ္စာရလာတဲ့ဒုက္ခသစ္စာအမျိုးမျိုးကြောင်းရင်လည်းဒုက္ခသစ္စာတရားဓမ္မတို့ခန္ဓာ၏အမူအရာတွေအခုကြည့်ကြည့်လိုက်တော့ခန္ဓာကြီးကဘာလေးကြီးပြောမယ်ရှင်လဲခန္ဓာကဒုက္ခသစ္စာလေကြီးဥလာဘူးပြောတယ်ဗျာအင်းဒီလိုခန္ဓာကြီးတော့ဝိပဿနာဉာဏ်နဲ့ဒီကနေပြီးကြည့်လိုက်တဲ့အခါကျတော့ဩလူဘဝလူဘဝဆိုတာဒုက္ခသစ္စာပါလားလူဘဝဆိုတာဒုက္ခသစ္စာမပြောင်းပဲမရွှေပဲမရပဲမနာပဲမစားပဲမမှုတ်ပဲဒီမစားပဲသမင်းမစားပဲနေရရကြရပါဘူး။သဘောပြန်လာတာပေါ့။ငါကောမစားဘူးကုမစားလာတဲ့ဖောက်ပြန်တယ်။ငါကောရေမငါဖို့ကုမရေငါလာတာ။ငါကောထိုင်နေတယ်ကုမထိုင်နေများဘူးတဲ့။ငါကောသူထိုင်နေကြောင်းပေးထိုင်နေတော့ရှားဘူးကြောင်းတဲ့နေရာကမရိုက်ပြန်ဘူးတဲ့ဆိုတာရောဒါပဲဖောက်ပြန်လာသည်ဖောက်ပြန်ယုံကားတကသေးရေအရာတွေအကုန်ပြည့်စည်တာ။ဒါပြန်အသက်ကဖောက်ပြန်အဟောင်းကပြည့်စည်။အသက်ကအဟောင်းကပြည့်စည်။ဒါပြန်ကာယမတို့ပြည့်စည်မှုရေဖောက်ပြန်မှုရေပြည့်စည်မှုရေဖောက်ပြန်မှုရေခန္ဓာကြီးအလုံးပြည့်စည်မှုဖောက်ပြန်မှုကဘာပါလဲ။ခန္ဓာကြီးအလုံးဟာတခြားကပါလို့သေးတော့လို့ဘုန်းကြီးဓမ္မတွေကညာလိုက်ကြည့်ကိုရေးကြည့်မှန်ပါဗျာတခြားပါလို့သေးတာသူ့လူကသူထုံးတာကဘာပါလဲမလို့ဆိုလို့ချင်းပျက်စီးတာရဲ့ဟုတ်ပါဗျာအဲ့ဒီကူဖောက်ပြန်လာတယ်ဆိုတော့အောင်းပျက်စီးလို့ဆိုတာမသေးကြဘူးဟုတ်ဒီနေရာဆိုင်နေတယ်ဆိုတာဆိုင်လို့ကောင်းလို့ဆိုင်နေကြတာကောင်းတဲ့နေရာကပဲရွှေ့ပြန်ပြန်တယ်ဆိုတော့ဆရာခေါင်းကကောင်းလုံးပြက်ပြီးကာလာဆိုးလုံးပေါ်လာတာပဲမဆုံးနိုင်ဘူးလားဒါဖြင့်ပျက်စီးတာနဲ့ဖောက်ပြန်တာရှိတာခန္ဓာလို့မှားပျက်စီးတာနဲ့ဖောက်ပြန်တာရှိတာသိပြီသိပြီတခါကျော်ဦးလားဘုလိုသိပြီခန္ဓာကြီးအများအားဖြင့်လောက်ပြောတော့ပါဆိုရင်ဘယ်လိုပြောကြမလဲဖောက်ပြန်တယ်နဲ့ပျက်စီးတာခန္ဓာကြီးအများအားဖြင့်
းနိုင်ရလားတဲ့ဟောပြန်ပြည့်ကြီးရဲ့လူကြီးကဘယ်တော့များသက္ကံသတ္တုံမေးလို့ရှင်ခန္ဓာရှိသည်သက္ကံမသာခန္ဓာရှိသည်သက္ကံမသာအဲလူလောက်ကပါပါလေဟောပြန်ပြည့်ကြီးဓာရီခန္ဓာဤအလုံးတပည့်ရအဲ့ဒါညာနေတဲ့ကြီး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 ပြီးကတော့ဟောပြန်ပြန်ပြီးပြည့်စည်ပြန်ပြီးဟုတ်ပြန်ဉာဏ်ပြီပြည့်စည်ပြန်ပြီဆိုလို့ရှိရင်ကြည့်ကြည့်ပြီရုပ်ပေါ်ကြည့်လိုက်စိတ်ကလေးတွေကြည့်ရတယ်တော်ကြတယ်စိတ်စိတ်ကလေးပေါ်လာတာကဟောက်ပြန်လာတာအရင်စိတ်ကပြည့်စည်သွားတယ်အဲဒီဟောက်ပြန်တဲ့တရားတွေပဲဆိုလို့ရှိရင်ကြည့်လိုက်ဟောက်ပြန်ရကနေပြီးဒီကရပြည့်စည်သွားဒါဖြင့်ခန္ဓာကြီးလှုပ်သည်ဟောက်ပြန်ပြည့်စည်တဲ့အလုံးခန္ဓာကြီးလှုပ်သည်အဲအဲ့တော့ခန္ဓာ၅ပါးလုံးမကြည့်ပဲနဲ့ဝေဒနာတွေပေါ်လာတယ်ဒါဖောက်ပြန်ပြီးတော့ဗာဖြစ်သွားဖြစ်ပါပါအင်းဒါဖြင့်ဖြစ်လိုက်ပြစ်လိုက်ပြစ်လိုက်ပြစ်လိုက်ဒီလိုမှမနေဘူးလားဖြစ်ပါပါဒါဖြင့်ဝိညာဉ်ခန္ဓာရှိကြမယ်လို့ဖြစ်ပြဲသိညာခန္ဓာရှိလိုက်ကြဖြစ်ပါပါသဘောကျအဲတခုတည်းသာဆိုင်ဒီဝိညာဉ်ရိုက်ဝိညာဉ်ဖြစ်တဲ့ကြီးလျှောက်ကြည့်သိကြရင်သိကြပြည့်ကြည့်လျှောက်ကြည့်တော့ဘာတွေများတွေ့ရုံမေးတော့ဖောက်ပြန်တာရင်ဝိရိယလို့ပါလေ။ဩဒါရီမြင်တော့မှဒီခန္ဓာကြီးဒီကားလို့ရှင်ပြန်ပေါက်ပြန်တဲ့ပြည့်စည်ပဲ။လက်ရံနေတော့တယ်ဆိုတာဒကာဓမ္မတွေမသိရဘူး။အဲ့ဒါကြောင့်ဝိသုဒ္ဓိမင်းများကဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာအဲပေါက်ပြန်ပြည့်စည်တဲ့သဘောလေးဟာဒုက္ခသစ္စာဤသဘောပြောတာပဲ။ဟုတ်ပြန်လေရှိတဲ့သဘောလေးကဘာသဘောပြောရလဲဒုက္ခသစ္စာလို့ပြောတာကတိတ်ကဥပအောင်လို့ကညာနေနဲ့ကြည့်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 ပြီးကာရအင်းပြောစမ်းပွားဆိုပြီးစိုက်တာကြည့်ဝိညာဉ်လေးပေါ်လာလိုက်ဖောက်ပြန်လာအင်းပြည့်စည်သွားလိုက်ပြည့်စည်သွားပြီဘာရှိတယ်ဟောက်ပြန်ပြည့်စည်ပဲရှိအဲ့ဒါညာကနေကြည့်ကြည့်တော့ဒီလိုတော့ဘာရင်းများတစ်နေ့လုံးပြောမယ်ရှင်တို့ဟုတ်ပြန်ပြည့်စည်တာကြီးပြောမယ်နော်ပြောရတယ်လေညာနာနဲ့ညာလေလုံးနဲ့ကြည့်တဲ့ပုဂ္ဂိုလ်ကပြောတာနော်ခေါင်းကဒီနေရာရလို့ခေါင်းညာဖြောက်လိုက်ပြီးကလာဒီနေရာနေရတာမကောင်းဘူးခေါင်းညာနေရတာကောင်းတယ်ဆိုတဲ့ပုဂ္ဂိုလ်ကဒါမှပြောတယ်ဒီညာမလာပါဘူးဒီညာမလာပါဘူးစိုက်ပြီးကြည့်ပြီးကလာဒီနေရာလေးကအခုရတယ်ညာလာလေးကြောက်သွားတယ်အော်ဖောက်ပြန်ပြည့်စည်ပြန်အဲဒီလိုလေးကမြင်တဲ့စိတ်ကလေးပေါ်လာတယ်။အော်ဖောက်ပြန်ပြည့်စည်ပြန်ပြီ။နားရဲကြားရဲစိတ်ကလေးပေါ်လာတာလေ။အခုမှပေါ်လာတာဖောက်ဖောက်ပြန်လာ။အေးကြားရဲစိတ်ကလေးကြောက်သွားတဲ့ကပြည့်စည်တယ်။သဘောရ။ဒါဖြင့်ခန္ဓာကိုယ်တို့လုံးလုံးမှာနာဘက်ရှိလိုက်တဲ့ဖောက်ပြန်ပြည့်စည်တယ်။ရုပ်ဘက်ရှိလိုက်တဲ့နာနာရုပ်ရှိတာပဲ။တကယ်ရှိလိုက်တော့နာရုပ်တော့မတွေ့ပါဘူး။ဘာတွေ့တော့ဟုတ်ပြန်ပြည့်စည်တာဘာသစ္စာဟောဒီကရွယ်ပေါ်ပြီဟုတ်ပါဘူးဒုက္ခသစ္စာပေါ်လာပြီဒီကဓမ္မတို့ဘာရင်ရပေါ်လာအဲဆောင်းကြီးရဲ့ပုဂ္ဂိုလ်ဒုက္ခသစ္စာပေါ်လာဘူးလားအဲ့ဒီလိုပေါ်လာတဲ့ပုဂ္ဂိုလ်ကြတော့မှဒီဒုက္ခသစ္စာကြီးကိုပေါ်တိုင်းပေါ်တိုင်းဟုတ်ပြန်တာနဲ့ပြည့်စည်တာကြီးတွေ့နေတဲ့ပုဂ္ဂိုလ်ကြတော့မှဒီခန္ဓာမခင်ဆိုတာလားတော့ဒီကံမခင်ရဒီတိုင်းကလာမဟုတ်တော့ဟုတ်ပြန်တာပြည့်စည်တာကိုစူးစူးဆိုင်ဆိုင်နဲ့ကြည့်နေတဲ့ပုံပေါ်မှာဒီကံမခင်ဆိုတာကလာတာမှန်ပါဗျာမျက်မှောင်မလာဘူးနော်အဲ့တော့ဝိပဿနာမပါပဲနဲ့သစ္စာရင်းဟူသောဝိပဿနာမပါပဲနဲ့ဒီကံမှာလေဒီကံမခင်လို့ဘုခံမတောင်းတလို့သိခြင်းဒီကောင်းဆုံးပဲသူညာတော့လေဝိပဿနာအလုပ်ကိုမလုပ်တဲ့ပုံပေါ်မှာဖြင့်ပဲနေနေမှဒီခန္ဓာမခင်မနဲ့ဆိုရင်မရဘူးဘုခန္ဓာမတော့တာပါနဲ့ဆိုရင်မရဘူးအဲ့ဒါတကားသင်တို့ကဥပါဝန်တို့ကသိချာသိတော့မှာဩလက်တွေမရှိလို့ရှင်ဖြင့်လက်တွေမကောင်းမှသိမှလက်နဲ့မတော့တာမှာပါလားမရဘူးလက်တွေကမှမတွေ့ရသေးလို့ရှင်ဖြင့်လက်နဲ့ကောင်းတဲ့ခြင်းမှာမရဘူးတပည့်ရဒါဖြင့်ဒကာဓမ္မတို့ဘယ်ကူကမေကြီးကသေနီးကောင်းဆုံးပဲလို့ဆိုရဲဤခန္ဓာမတွေ့တာနောက်ခန္ဓာမတောင့်တာဒီသေနီးကောင်းဆုံးပဲမဟုတ်လားမဟုတ်ပါဘူးအဲ့ဒါဥပ္ပိပါဏာသာပါဠိတော်မှာသေချာဟောဟောရဝါရကလည်းသူကသာဟောတယ်ကျွတ်ကနှလုံးမသွမ်းကြလို့ရှိရင်လည်းဒီခန္ဓာလည်းခင်ပါပဲ
နောက်ခန္ဓာလဲနောက်ခန္ဓာမှာပဲဆိုတော့ဩဘယ်လိုကြောင့်ဒီခန္ဓာခင်ဗျနောက်ခန္ဓာတောင်းတာကြပါလိမ့်မလို့ဆိုတော့ဒီခန္ဓာအကြောင်းကောင်းကောင်းကြည့်တဲ့ဝိပဿနာလုံးမလုံလို့တခါကျတာပေါ်လာပေါ်လာသိချင်ပေါ်လာဟုတ်လားအေးဒါကြောင့်ဒကာတော်မတို့ဝေဒနာသိရင်ဝေဒနာဖောက်ပြန်သိရှိတာကြည့်စိတ်ကြိုက်ရင်စိတ်ဖောက်ပြန်ပြည့်စည်တာကိုရှိမရောရှိလိုက်သမ်းပါဆိုတာသိချာသိပေးပါလေဒီလိုအမှန်တည်းကြာတော့ခန္ဓာကြီးကဒကာတော်မတို့မင်းနဲ့ဖြစ်တာတော့ဆိုလို့ချင်းခန္ဓာကိုယ်ကြီးကဝေဒနာပုဂ္ဂိုလ်ကိုပါတခါလေရေဘောကလေးတွေလို့ဖောက်ပြန်ပြည့်စည်တာဖောက်ပြန်ပြည့်စည်တာကြီးဆက်ကြတာကြည့်ပါများကတော့ဖောက်ပြန်ပြည့်စည်တာတွေဆက်မပြဘူးကြည့်ပါများရင်ဖောက်ပြန်ပြည့်စည်တာတွေဆက်ပြပါလိမ့်မယ်အဲ့ဒီလိုဆက်ပြတဲ့အခါကျတော့ဤကန္တာကြီးကဖြင့်ဖောက်ပြန်ပြည့်စည်တာမှတော့ဘာမှမရှိပါလားလို့မမြင်ဘူးမြင်တော့မှခင်ဗျားတို့အားလုံးဟုတ်တိုင်းမှန်စွာရှိတာကိုဟုတ်တိုင်းမှန်စွာသိတဲ့ယထာဘုဒ္ဓဉာဏ်ရပါလေ။ဟုတ်တိုင်းမှန်စွာရှိတာကိုဟုတ်တိုင်းမှန်စွာသိတဲ့ယထာဘုဒ္ဓဉာဏ်ရပါလေ။ရှင်းမလား။ဟုတ်တိုင်းမှန်စွာရှိတာကဖောက်ပြန်ပြည့်စည်တာ။ဟုတ်တိုင်းမှန်စွာသိတာကဖောက်ပြန်ပြည့်စည်တာမှတော့ဘာမှမရှိဘူးလို့သုံးရကြချပြီးသိတာ။သဘောပါကြ။အဲ့ဒီကဲခန္ဓာကြီးကိုဝေဒနာကြိုက်ရင်ဝေဒနာရှိလို့ဖောက်ပြန်ပြည့်စည်တာကြီးမြင်ခဲ့တော့စိတ်ကြဲတဲ့စိတ်ဖောက်ပြန်ပြည့်စည်တာကြီးဒကာဓမ္မတွေကမြင်ခဲ့တဲ့အခါကျလို့ရှင်ဤခန္ဓာကြီးကိုတဲ့ဟုတ်တယ်မှန်သွားသိပါယတ္တဘုရားဆိုတဲ့ဥစ္စာဟုတ်တယ်မှန်သွားယတ္တဘုရားညာဟိယတ္တသဘာဝဇာနညာနာဟုတ်တယ်မှန်သွားသိတဲ့ဉာဏ်ရပါတယ်အဲ့တော့ဒကာသေတ္တဝါဥပအောင်တို့ကဆက်ကြည့်ပါဟုတ်တယ်မှသာသိတဲ့ဉာဏ်ရရင်ရှေ့ဘာလို့ရမလဲဆက်ကြည့်တဲ့အခါကျတော့ဤကန္နာကြီးကဒီကားလို့ဆိုရင်ဒုက္ခသာသေဒနာထောပေါ်လာဒုက္ခသာဒုက္ခသစ္စာသေဒနာထောကိညာပုဂ္ဂိုလ်ရှားတာမဖက်အမြင်နှိမ့်ဆက်နေတာသူပဲသဘောကျညာတာမဖက်အမြင်နှိမ့်ဆက်နေတာသူပဲဖောက်ပြန်ပြည့်စည်ပြီးနှိမ့်ဆက်နေတာလေမန္တကသစ်ဆိုတဲ့ပုဂ္ဂိုလ်ကိုဉာဏ်နဲ့ယုံနာတွေကဖောက်ပြန်ပြည့်စည်မှုနဲ့နှိမ့်ဆက်တယ်မနှိမ့်ဆက်ဘူးနှိမ့်ဆက်တာကဒီခွေးရဲ့နာနှိမ့်ဆက်နေတယ်လို့ခင်ဗျားတို့ပြောကြပြောကြပါဒီမှာလည်းဒီလူမှဒီဖောက်ပြန်ပြည့်စည်မှုတွေတော့နာတွေကနှိမ့်ဆက်တယ်သဘောကျဖောက်ပြန်ပြည့်စည်မှုတွေဟူသောနာတွေကဘာလဲနှိမ့်ဆက်နေတော့ဩလူကြီးဆူတောင်းလာတာနှိမ့်ဆက်ခံဖို့ဆူတောင်းလာတာကိုနတ်ပြည်ဆူတောင်းရတာဟုတ်ဓမ္မပြည်ဆူတောင်းရတာဟုတ်အဲဖောက်ပြန်ပြည့်စည်တာမင်းတို့တောင်းရတာဟုတ်ဒါကြောင့်ဘုရားရှင်ဂိုရမေကြီးကဣကန္နာမခင်ွယ်နောက်ကလာမတောင်းရတဲ့ဇေကျင်းအကောင်းဆုံးပဲလို့သူဟောတော့အလွယ်လေးကျွတ်တော့ပဲလို့ကြည့်ရမယ်ဆိုတော့ဆရာဘုန်းကြီးကဖောက်ပြန်ပြည့်စည်တာမြင်မှလက်ရှိခန္ဓာမခင်ွယ်ကလာပါဖောက်ပြန်ပြည့်စည်တာမြင်မှလက်ရှိခန္ဓာမခင်တွေ့ရကလာမာတကကျွေဒီတိုင်းကပါအဲဒီတော့ဒကာစီစောင်းပြီးခန္ဓာကိုယ်ကြီးတိုင်းရှိနေတော့ငကိုရှိတော့ငကိုင်းတွေ့တာဆိုသလိုပဲဘာလေးကြီးပြမယ်ခင်တို့ဟောက်ပြန်ပြည့်စည်တယ်ကြီးပြနေပါပဲပြနေတဲ့ခါကျတော့ဖောက်ပြန်ပြည့်စည်တယ်စိတ်စိတ်ကြီးမြန်လာလို့ရှိရင်ဖြင့်ယထာဘုဒ္ဓဉာဏ်ရပြီဟုတ်တယ်မှာသာသိတဲ့ဉာဏ်ရပြီ။နင်တို့ကဒီလိုမရှိတဲ့ပုဂ္ဂိုလ်ရတော့သူကတော့ဟောပြန်ပြည့်စည်နေတာကတော့ဒလစပေါ့ဗျာ။ကိုကမမြင်တဲ့အခါကျတော့ဩအန္တဘုသူရှင်အန္တဘုသူရှင်ကိုအကြောင်းတောင်ကိုမသိဘူး။သူကဟုတ်လို့ဆိုရဲမဆိုရဲ။ဒါကကျွေးရုပ်လာဘူးလို့ဆိုရဲမဆိုရဲ။ဩဒါဖြင့်ဒီလိုတရားဒီတရားမြတ်တွေကိုနှလုံးမသွင်းရတဲ့ပုဂ္ဂိုလ်တွေအတွက်မှာပြန်လူသာပြည့်သွားတယ်မျက်စိနှကွင်းအလင်းမရပိုင်းနဲ့ပြည့်သွားတယ်ဘယ်နဲ့ဆိုကြမျက်စိနှကွင်းအလင်းမရပိုင်းနဲ့ပြည့်သွားတယ်လို့မဆိုရဘူးလားဒါဖြင့်လူမွေးလာတာအမှောင်နဲ့မွေးသေရောဩဝိ
ပဿနာဉာဏ်ကင်းရင်ဖြင့်ပေါင်းနေမှုကြီးရေပေါင်းနေသေးတယ်လို့ဆုံးဖြတ်ခြင်းချရကြမှာဟုတ်ပြန်ပြည့်စည်ကြမှာသူမမြင်တော့ပဲကိုဗျာအဲ့ဒါကြောင့်ဒီကပြန်တဲ့အခါမှာခန္ဓာကိုယ်ကြီးကိုဒီထဲမှာဖြစ်စေကိုနေရာရင်းလိုက်ဒီနေရာတောင်းလိုက်ဘာဖြစ်တာတော့မေးပြစမှာသူ့ကိုချွေးတွေထွက်လာတယ်ငါကချွေးတော့ဘာဖြစ်တာလဲမင်းကလည်းမေးတာဟုတ်ပြန်တယ်ငါကမနာဘူးငါကမနာတာလားတော့လို့မေးကြည့်ငါကလည်းဒီနေရာမေးကြလို့ထင်တာအခုရွှေ့ကျင်တာဘာလို့လို့မေးကြည့်အဲ့ဒီကဲလို့ဝေဒနာမေးလိုက်နဲ့ပေါက်ပြောင်းတဲ့စိတ်ဓာတ်ပြောတာစိတ်ကိုမေးလိုက်ပြန်လားအဲရုပ်ကိုမေးလိုက်ပြန်တော့အဲ့ဒီကဲသူကပြောတာကိုချက်တော့ဩသူ့ပင်ကိုယ်သဘောကဖြင့်ပေါက်ပြောင်းတဲ့စိတ်ဓာတ်မှတပါဘာမှမရှိဘူးလို့သိတဲ့ညာဘာညာခေါ်ကြမယ်ရသဗုဒ္ဓဉာဏ်ရပြီရသဗုဒ္ဓဉာဏ်ရတော့ပါဩဟောငိုတုံးကဒီသိမသိခင်တော့ကတော့ဇုံလုံးကန်းနေတယ်အခုတော့ပြင်ကိုကြောင့်ကိုသိပြီမသိကြရသေးဘူးအဲ့ဒီကိုကြောင့်ကိုသိတဲ့ခါကျတော့မှဩတို့ဒီကားဆိုဖြင့်အန္တပုသူရှင်ဖြစ်မှကလျာဏပုသူရှင်ဖြစ်တော့ရောက်ပါလို့ဆုံးဖြတ်ချက်ချအန္တရတ္တကခန္ဓာတွေဖောက်ပြန်ပြည့်စည်ပြီခဏခဏလဲနေတာသိသွားတပည့်ရဝိပရိနာမယခဏဒုက္ခသစ္စာသန္တာပါရသံဥဋ္ဌိပိစ္ဆုကရဏံနဲ့ဥဋ္ဌိပိစ္ဆုကရဏံဆိုတာသိရနေရရာချလို့မနာမရပပထွေကျင်းနေနေတယ်အဲတခုတော့ဖောက်ပြန်ပြည့်စည်ဖြုတ်သွားရင်နောက်တစ်ခါဖောက်ပြန်ပြည့်စည်မှုပေါ်တာနောက်တစ်ခါဘာပေါ်ပြန်ဒါပြည့်တကားကျော်သိရနေရကြီးလို့လဲနေဘာတွေများလဲနေပါလေ။ဟောပြမယ်သိတာဤလဲနေတယ်။တရားဓမ္မတို့ဘာတွေများလဲနေပါလေ။ဟောပြမယ်သိတာဤလဲနေတော့သိရန်လေရရာချတော့မနာမရပပထွေကျင်းနေနေခြင်းလည်းဉာဏ်ထဲမှာမြင်လာလိမ့်မယ်။ဩဒုက္ခစကြီးလဲနေပါလား။ဘယ်လိုမြင်လာပါလဲ။အဲ့ဒီကြတာလို့ချင်းဒုက္ခဆက်ကြီးလဲနေတာနည်းနည်းခါကြလို့ချင်းဒီဒုက္ခဆက်ဖြင့်ယွန်လျာကြီးပါလားမုန်းလျာကြီးပါလားဆိုတော့ညံတက်မလားအဲယွန်မုန်းနဲ့ညံတက်လာတာဒုတိယနှစ်နာမနေပြန်နဲ့ညံတက်မတက်လားဘူးအဲပထမညံရတ္ထဝုဒ္ဒညံဒုတိယညံဆေယံရရချားခဲ့လို့လဲပြီးကိစ္စတွေသူကိစ္စတွေသိပြီးနေရတဲ့သဘောတွေမြင်တော့မှဒကာတော်မတို့မုန်းလားယောင်းလားအင်းသူများကဏ္ဍမုန်းလားကိုယ်ကဏ္ဍမုန်းယောင်းလားကိုယ်ကဏ္ဍမုန်းယောင်းတဲ့သဘောရောက်လာတော့မှဤခန္ဓာမလို့ခြင်းဆိုတာနှီးလားဘာနှီးလားဗျဤခန္ဓာမလို့ခြင်းတော့နှီးလားအဲ့ဒီဒုက္ခဆက်ကြီးလဲနေတာမြင်တော့မှဘုန်းကြီးတို့ကဓမ္မတွေကဉာဏ်နဲ့နှလုံးကွန်းလိုက်တဲ့ခါကြတော့ဒီဒုက္ခရဲ့ဩပရမဟောပြန်လေရှိတာဒီဒုက္ခတစ္ဆာပဲဒုတိယခေါ်လာမှာလဲဒုက္ခဘာပြန်လေရှိတာဘာတစ္ဆာပရမထုတ်ရောက်သွားတာဒုတိယထုတ်ရောက်မယ်လို့ခေါ်လာတာအင်းပရမလည်းဟောပြန်ပြည့်စည်ခြင်းကြောင့်ဒုက္ခတစ္ဆာဒုတိယခေါ်လာတာလဲဒါဖြင့်တရားဓမ္မတို့ပရမပြောပါပရမဘောဂံပြည့်စည်တာကသိသွားတာနောက်ပေါ်လာတာသိပါခန္ဓာကိုယ်ထဲမှာသိတာနဲ့သိမှာကလဲနေတယ်ဘယ်လိုများလဲသိသွားတာဆိုတာပျောက်သွားသိမှာဆိုတာသိလို့ပေါ်လာတာဒါဖြင့်ခန္ဓာကိုယ်ကြီးဒီကိုယ်လုံးမှာအဲ့ဒီကဲလို့ကြီးလိုက်တဲ့အခါကျတော့သိတာရဲ့သိမှာရဲ့ကလဲနေဘယ်လိုများလဲ။ဒဉာဏ်နဲ့ကြည့်တဲ့အခါကျတော့သေတာရဲ့ဆိုတော့ကြောက်ပြက်သွားတာ။သေမှာရဲ့ဆိုတော့သေလို့ပေါ်လာတာ။ကျင်းမလား။ဒါပြန်လူဘဝမှာတရားဓမ္မကိုခန္ဓာထဲမှာလူခန္ဓာထဲမှာအပြည့်စုံရှိတာပြောရမှာဆိုတော့သေတာသေမှာနှစ်ခုကလဲနေတယ်။ဘယ်လိုမှတ်ကြပါ။သေတာဉာဏ်နဲ့ကြည့်ပေးပါဉာဏ်နဲ့ကြည့်ပေးပါ။သေးရာသေမှာဆိုတော့သေရာဒုက္ခသစ္စာသေမှာဒုက္ခသစ္စာသေရာသေရာဒုက္ခနဲ့ရှိတာရှိသေးရဲ့ရံကိစီသမုဒိယဓမ္မသဗ္ဗံတံနိရောဓဓမ္မံတိဆရာက
ယံကိဉ္စီသမုဒိယဓမ္မသဗ္ဗံကံနိရောဓဓမ္မတိယံကိဉ္စီလုံးသောသမုဒိယဓမ္မသေဖာတရားတိဥပ္ပဒိတိတန်တို့တရားတိနိရောဓဓမ္မသေရာရှိပေါ်ကြလားယံကိဉ္စီသမုဒိယဓမ္မသဗ္ဗံကံနိရောဓဓမ္မတိယံကိဉ္စီအလုံးစုံသောဆိုတာခန္ဓာကိုယ်ကိုယ်လုံးကိုဆွဲလိုက်ပါသမုဒိယဓမ္မသေဖာတရားတိအဖြစ်ရှိသေလို့ပေါ်လာတဲ့တရားတာရှိတယ်။ဒါကသေဘလို့ပေါ်လာတဲ့တရားတွေနိရောဓဓမ္မသေခြင်းသာသေခြင်းဒုက္ခလိုက်တာဆုံးကပ်ရ။သဘောကျလား။ဒါဖြင့်ခန္ဓာကိုယ်ထဲမှာသေပါရဲ့သေတာရဲ့နဲ့နေတော့သည်။ဘယ်လိုဆိုကြပါလဲ။စိုက်ကြည့်စိုက်ကြည့်ခန္ဓာကိုယ်အိမ်ကျစိုက်ကြည့်အခုစိုက်ကြည့်သေးမလို့ပေါ်လာတာရဲ့သေသွားနေတာရဲ့ဒါပဲတွေ့ပါပါပြည့်ပြပါရှိတယ်ပါပါပါဩတရားဓမ္မတွေလူ့ဘဝကောင်းနေရောလားဆိုးနေရောလားဆိုတာဝိပဿနာဉာဏ်နဲ့ကြည့်မှရှင်းတယ်ပါပါပါအကောင်းပါလေတာပါပါပါအဲဘာလေးတော့ပါပါလေဒါကပြောကြပါစို့သစ္စာဖွင့်ကြပါစို့သေမပါသစ္စာသေတာပါသစ္စာသေးပါပါသစ္စာသေတာပါသစ္စာအဲ့ဒါဖြင့်တက်တက်ဖြစ်ဖြစ်နဲ့ရောကြတယ်တော့သစ္စာပါသစ္စာသစ္စာပါသစ္စာဒါဖြင့်ဖြစ်တဲ့နှစ်ခုဟာဒုက္ခသစ္စာရေးလို့ဆုံးဖြတ်ချက်ချလိုက်ဖြစ်တဲ့နှစ်ခုဟာပါသစ္စာပါဒုက္ခသစ္စာကြီးပဲဆိုတော့ဩဖြစ်ဒုက္ခဖြစ်ဒုက္ခမှာတပါဘာမှမရှိပါကလားပေါ်လာလို့လားဒီဒုက္ခပြေဒုက္ခမှာတော့ဘာမှမရှိပါလားပေါ်လာတဲ့ခါကျတော့ဒုက္ခကိုပိုင်ပိုင်နိုင်နိုင်သိဘူးလို့အဲဒီဒုက္ခသစ္စာကြီးဆိုခန္ဓာ၅ပါးပိုင်ပိုင်နိုင်နိုင်ဒီကနေသိတဲ့ခါကျမဲ့ညာနဲ့သိတဲ့ခါကျတော့ဒကာဓမ္မတို့ဒုက္ခဖြစ်ကြောင်းသမုဒိယကမချုပ်လားသမုဒိယကြီးတော့အကြောင်းချုပ်တဲ့ခါကျတော့သမုဒိယကြီးတော့အကြောင်းဆက်နေလို့ဖြစ်ပေါ်လာတဲ့ဖြစ်ဒုက္ခပြေဒုက္ခကြီးရတဲ့ဒကာကျွဲပျောက်ဆက်သွားပျောက်ဘူးလားအဲ့ဒီတော့ဒုက္ခပြောက်တာပါသစ္စာမာမေးမာမေးတရားဓမ္မတွေဒုက္ခပြောက်တာပါသစ္စာဒုက္ခပြောက်တာမြင်တာကနေရကြနေရကြအဲဒါပဲဒီဘုရားပဲမရသွားတယ်လေးကတော့ရမယ်ဆိုနောက်ကဏ္ဍလာရဲ့နောက်ကဏ္ဍပဲရောက်မလာပါလိမ့်မတော့မေးတော့ဒဂါရမတို့ဤခန္ဓာမခင်းတွဲလို့နောက်ခန္ဓာမရတာဤခန္ဓာဤခန္ဓာမခင်းတွဲတာဒီတေကိုယ်ကိုကောက်ကြပါလို့လို့မေးလို့ရှင်းဖြင့်မဲ့လာမှမခင်းတွဲတာဥပဒနာမတစ်ခုရဲ့လောကုတ္တရာမတစ်ခုရဲ့ဒီသုံးခုမလာမှဒီသုံးခုလာမှဒါရင်ဤခန္ဓာမခင်းတွဲဆိုတာသိကြဘာကြ။ဒီကနာမခင်တော့နောက်ကနာတောင်းလာတယ်။ခန္ဓာထဲမှာဝေဒနာပါတယ်ဝေဒနာသိချာတဏှာဆိုတဲ့တောင်းတာလုံးနေလာသေးတယ်။ဆောလံလုံးဥပါဒံ။အဲအတုလုံးကံနေရော။ကံမရှိရင်နောက်ကနာဇာတိဇရမရဏတွေပေါ်နိုင်သေးရဲ့လား။အဲဒါဖြင့်ဘုရားသခင်ကိုရမေကြီးကဟောချတာကသေနိဗ္ဗာန်ဤကောင်းဆုံးဆုံးတုံးလို့မေးတဲ့အခါကျတော့ဤကံကမနစ်သက်နောက်ကံကမတောင်းတာဒီသိသိအကောင်းဆုံးကောင်းအကောင်းဆုံးပဲဟောပြန်ဟောညာတော်လဲဥရဝိရကကျေတကကဲဆံဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာဒီညာကိုမရောက်ဘူးဒီကံမရောက်တော့ဒီကံတော့ပြင်းနေနောက်ကံကလည်းတောင်းတာပဲဒီကံကလည်းနောက်ကံကလည်းဒါပြန်အလုံးမပါတဲ့ပုဂ္ဂိုလ်မှာသိသိကောင်းကိုဟောညာတော်လဲဥပအောင်သူညာရောက်ပါကြက်ကြက်စင်သာပါကဓမ္မတို့သိရည်လေးကြီးကုန်ကြပြီဒီလိုတရားမှမပါတော့ပါဘူးဆိုလို့ရှိရင်လေဒီတဲ့ကိုကျွန်းနေဖြင့်ဒကာကျွဲရှိသေးဒါကြောင့်ကတော့ဒီကားလို့ရှင်ဖြင့်ဇုံလုံးကမသာဖြင့်အခြားမခံတော့ပါဘူးဟာဒီကံကြီးအကြောင်းကောင်းမှမသိရင်ဇုံလုံးကမသာဘူးရယ်ဘယ်လိုဆုံးနေရမလဲဒီကံအကြောင်းကိုမှကောင်းကောင်းမသိရင်ပါမလာလို့ဆိုရဇုံလုံးကမသာဆိုတော့ဒကာဓမ္မတို့အမတန်ကျက်တည်ရုပ်ပါတယ်မရုပ်ဘူးလားရုပ်ပါတယ်ဒါကြမရလို့ရှင်ဆရာကြီးပါဒကာဓမ္မတို့ကို
သေးတာဖြစ်ဒုက္ခဖြစ်ဒုက္ခတွေမသိဘဲနဲ့သိသွားတဲ့ပုဂ္ဂိုလ်ဟာကိုယ်ခန္ဓာအကြောင်းခန္ဓာနဲ့ကအတူနေတဲ့ခန္ဓာအကြောင်းသူသိရဲ့မသိရသူဇုံလုံးကလို့နာမည်ပေးရတယ်သူကရှင်းနေတယ်ဇုံလုံးကရှင်းနေတယ်သိရတော့လေကိုယ်ခန္ဓာအကြောင်းကိုယ်မသိဘဲနဲ့သိသွားတဲ့ကဇုံလုံးကမသာပဲဖြစ်ရဲ့ရှင်းလုံးကလည်းဇုံလုံးကသိတော့လေဇုံလုံးကမသာဖြစ်ရတော့ဩအမောင်းလေးကလာပြီးအမောင်းလေးသွားလိရဲ့ဘယ်နဲ့ဆရာအမောင်းနဲ့လာပြီးအမောင်းနဲ့ပဲသွားလေအမောင်းနဲ့ပဲနေလေအမောင်းနဲ့ပဲသေးလေအမောင်းနဲ့ပဲလမ်းကြောက်မှာပဲဆိုတော့အပယ်လေးပါးရောက်တယ်ဟာသူကြားเสียဖြစ်ဘာရောက်တော့မဲတော့ဇုံလုံးကသေသွားတာဘူးပြဇုံလုံးကသေသွားတော့ဟိုဘက်ခန္ဓာဖြစ်တော့အပယ်ခန္ဓာရောက်တယ်သူကြားရင်ကြားတယ်ဒိဋ္ဌာနာကခန္ဓာရောက်တယ်ရောဟာဘယ်နဲ့ရောက်ကိုယ်ရောက်ကြဒီရောက်ကြရပါလေမလုံးမဲတဲ့ဘယ်နဲ့ဖြေကြဘုံလုံးကသိသွားလို့ငါကဘယ်လိုသိသွားလဲတဲကြောက်ကြကောင်းပါလားဒါကြောင့်ခွေးတို့ကဓမ္မတွေကိုခန္ဓာကြောင့်ကိုမသိပဲနေခဲ့တော့ဤခန္ဓာမခင်တွေ့ပဲနဲ့နောက်ခန္ဓာမတော့တာပဲနဲ့သင်္ခီးကောင်းဆုံးလို့အပေါ့ဟောမရပါဘူးအလုံးမပါရဲ့ဘောပါကြ။ဒါဖြင့်ဒကာကမတို့ဤခန္ဓာဒီကားလို့ရှင်ဖြစ်ပေါ်လာတယ်လေဘာသစ္စာ။အင်းပြတ်သွားတာလေ။ဥမာပဲဒကာကမတို့စားခြင်းနဲ့ခြင်းကိုပေါ်လာတာ။စားခြင်းနဲ့ခြင်းကမစားဘဲနဲ့ပြေးသွားတာ။အိတ်ခြင်းနဲ့ခြင်းကိုပေါ်တော့။အင်းမိတ်ရမိတ်ရပဲနဲ့ပြေးသွားတာ။အိတ်ခြင်းနဲ့ခြင်းကအိတ်ရနဲ့ခြင်းရ။မတင်နေရခင်ဗျားတို့အိတ်ချင်တဲ့စိတ်ကဘယ်နည်းမှမေးရဘူး။သူကအိတ်စိတ်မှမဟုတ်ဘဲအိတ်ချင်တဲ့စိတ်ကဖြစ်တာ။အိတ်စိတ်ကဘဝင်စိတ်ကို။အိတ်ချင်တဲ့စိတ်ကခြင်းကမေးတဲ့စိတ်ကို။ဒါဖြင့်အိတ်ချင်တဲ့စိတ်အေးရရလား။အော်မေးရပဲနဲ့ပါဖြစ်တော့။ကျေရှိသွားတာမသေးကြဘူး။ဒါဖြင့်ဩအိတ်ချင်တဲ့မေးရတဲ့ဒုက္ခနဲ့သေသွားလိမ့်ရဲ့။ခြင်းချင်တဲ့စိတ်ကဝစားရလား။သာရည်နဲ့မသာပဲနဲ့အငတ်သေးသွားလေရဲ့သဘောကျဒါဖြင့်ကျုပ်တို့ခင်ဗျားတို့တစ်သလုံးနေရတာဒီကကိုယ်လိုကြိုက်ကိုယ်အလိုက်ကိုယ်ကြိုက်နဲ့ကြိုက်တာများခန္ဓာကိုယ်တွေတစ်ခုပါသေးရဲ့သဘောပါသာရည်ကဆွေရစီလှဲ့နေပါလေဒုက္ခဆက်ကြီးတာလှဲ့နေတယ်ဆိုတာသိကြလားအဲ့ဒါကြောင့်ရှင်းသာရိပုတ္တရာကလည်းပြောလိုက်ရှင်သာရိပုတ္တရာကပရမေယျာကမေးလို့အရှင်မြတ်ဒုက္ခနဲ့ဒုက္ခရှင်းရှင်းပြောစမ်းပါ။အိုးနောက်ခန္ဓာမရရင်ဒုက္ခကွာ။နောက်ခန္ဓာရဲ့ရှင်းမလား။နောက်ခန္ဓာမရရင်နောက်ခန္ဓာရရင်အဲဒီခန္ဓာပြီးနောက်ခန္ဓာရရင်ဒုက္ခဆိုတာကဒီခန္ဓာဒုက္ခမသိတဲ့ပုဂ္ဂိုလ်မှနောက်ခန္ဓာရ။ဒီခန္ဓာဒုက္ခသိတဲ့ပုဂ္ဂိုလ်ကကြောင်ဘုရားသခင်ကိုရမေကြီးကဤခန္ဓာကြီးဖြစ်ဒုက္ခပြေဒုက္ခပဲလို့သိသိချာချာသိတဲ့အခါကျတော့ဖြစ်ဒုက္ခပြေဒုက္ခတွေကချုပ်သွားတယ်ချုပ်သွားတော့အင်းလူပြောက်သွားတာလားဒကာဓမ္မတို့ဒုက္ခချုပ်သွားတာဒုက္ခချုပ်တာပါသစ္စာခေါ်ကြမယ်ဟောကိုယ်ဒုက္ခချုပ်သွားတာကိုသိတာကပါသစ္စာခေါ်ကြမယ်ဒါဖြင့်ဒီဒုက္ခချုပ်သွားတော့နောက်တော့ကမကြောက်နာဘူးတဲ့တောင်းတဲ့တရားဝရှိသေးရဲ့အဲ့ဒါကသမုဒိယသစ္စာသိတာတောင်းတဲ့တရားမရှိတာကတောင်းတဲ့တရားမရှိတော့ကြောင့်ဆွဲလာတဲ့တရားလည်းမရှိဆွဲလာတဲ့တရားရှိတော့ကြောင့်အာထုတဲ့တရားကိုအဲ့ဒါကြီးမရှိတာကသမုဒိယချုပ်တာခန္ဓာဥပါဒံကံချုပ်တာပေါ့ဗျာရှင်းရလားခန္ဓာဥပါဒံကံချုပ်တဲ့အခါကျတော့ကံမဲ့ထုတ်ပေါ်တရားဓမ္မတို့ကုသလံကုသလံရအောင်ဆိုတဲ့တိုင်းကုသဝါဟုဆိုစွန့်တဲ့ကိုယ်တော်ကြီးကဘယ်နေရာပြိတ္တိနေတယ်လို့ကြားလိုက်မကြားတော့ဘူးနောက်ပြိတ္တိနောက်ခန္ဓာလာလေရဒါဖြင့်ဒီကိုယ်တော်ကြီးပဲကြွသွားပါလိမ့်မလို့မေးဖို့မလိုဘူးလားနောက်ခန္ဓာမနေရတာဒုက္ခလို့ရှင်သာရိပုတ္တရာကမဟုတ်ဘူးလားနောက်ခန္ဓာမရတာဩဒုက္ခနိဗ္ဗာန်လို့ကြွသွားပြီလို့မဆိုရဘူးလားအဲ့ဒါကြောင့်ဒကာရမတို့ယနေ့ဒီဥ
ပရိပါဏာသာပါဠိတော်မှာသေနည်းကောင်းဆုံးဝင်လေဘုရားကဟောတယ်။အင်းတို့ပါဠိတော်၌ဒုက္ခနဲ့ဒုက္ခရှင်းရှင်းဟောကြောက်ပါအောင်ဆိုလို့ပရိပိုက်ကမေးလို့ပြောတဲ့တရား။မကြံတွဲပြီးဒီကရအလုတ်တရားနဲ့တွဲပြတော့ကြောင့်ခင်ဗျားတို့ဒီကိုယ်ခန္ဓာကိုဖြစ်တာလေဒုက္ခသစ္စာရှိပါ့။ပြတ်တာလေ။ပေါ်လာတယ်ဓမ္မတွေပေါ်လာရင်ဘာသစ္စာရှိမလဲ။ပြတ်သွားရင်ဒုက္ခသစ္စာအဲ့လိုကြီးရှုနေလို့ရှိရင်ဒုက္ခမြင်မလာပါဘူးလားဒုက္ခမြင်ရတ္ထဝဒညာဒုက္ခမောင်းရင်ဒီဒုက္ခမလို့ကျန်လို့ဆုံးရင်ဒီမညာဒါပြန်ဝိပဿနာမက်ကနှညာလောဘုတ်ကရာမက်ကအဲ့ဒါလာရလို့ရှိရင်ခင်ဗျားတို့နောက်ခန္ဓာမလာဘူးသာလို့ဖြင့်အေးကောဆိုတာသိချာမှတ်ပါနောက်ခန္ဓာမလာတာညောရသစ္စာနောက်ခန္ဓာမလာတာအဲ့ဒီညောရသစ္စာဖြစ်ဖို့လက်ပြမှာသိချာခြင်းပြတယ်အဲ့ဒီရင်လာရည်ရှိပြီးတော့ရတယ်